ကို Facebook မှာအရင်ကြည့်တာခလေးလေးကိုကြောင်းအပ်တော့မယ်ဆိုတော့အာ Facebook မှာအရင် review တွေကြည့်ပြီးတော့ review တွေမှာဟိုမမေတွေကရေးထားတာတွေကဘောခလေးအတွက်အမအိမ်မှာခလေးကတိတ်အဆင်မပြေဘူးမပြေဘူးအမနဲ့သူနဲ့နှစ်ယောက်တည်းများတယ် तू ကဟိုခလေးငယ်လေးတွေမတွေ့ရများအမတယောက်တည်းပဲဖြစ်နေတဲ့အတွက် तू ကအမကိုဟိုဘောသူ့တော့ဖော်လို့ရပေါ့နော်အဲ့လိုပျော်မဲ့နေရာလေးလို့အမထင်လို့အဲ့လိုအပ်တာကျေးဇူးပါပါဆက်ပြီးဆက်ပြီးအမအရင်တက်တယ်ဝန်ဆောင်မှုကြိုက်တယ်အခုခလေးကဟိုဘောနော်ဆိုရှယ်ဘိုင်းလေးတွေတော့ပြေဆုံးလို့မရသေးဘူးအမသူ့သူက share တိတ်မလုပ်တတ်မလုပ်နိုင်ဘူးပေါ့နော်အခုဒီတော့မလုပ်နိုင်သေးဘူးဒါပေမဲ့ဟိုတော်တော်များများတော့သူကအိမ်မှာအများကြီးတိုးတက်လာတယ်လို့အမမြင်တယ်အဲ့လိုပေါ့ဟိုအိမ်မှာဆိုရင်သူနဲ့အမနဲ့ကအများတန်းဟိုတက်လူတဲ့ကြောက်တယ်ကွာလူကြောက်တယ်နန်းသွားရင်ကြောက်တယ်အကြောင်းဆိုလဲအမနှစ်ကြောင်းလောက်ရှိပြီအမသူ့ကိုပို့လာဒါပေမဲ့ငါချနေတယ်မှသူတော်တော်လေးအဆင်ပြေတယ်အဲ့လိုမလေးလာတဲ့အတိုင်းတရားရဟိုင်းလို့မဖြစ်သေးဘူးမလေး90လောက်တော့ရောက်လာသူအရင်ကဆိုလုံးဝအကန့်ပဲကလေးတွေနဲ့တူမဆော့နိုင်ရှယ်တဲ့လုံးဝမလုံနိုင်ဘူးနည်းနည်းတော့ရလာပြီပြီးအကြောင်းတော့အရန်ပြော်လာအကြောင်းပြော်လာတော့မှအရန်နေဝမ်းသာနေဒီအကြောင်းလေးရအောင်ပေါ့တကယ်ကောင်းတဲ့အကြောင်းလေးပါပေါ့နောက်ထားကြည့်ပါပေါ့ကလေးလုံးဝမပြော်ပါဘူးဆိုတော့အမသားလေးဆိုအရန်ကိုပြော်သွားတယ်တကယ်အမလုံးဝလက်တွေ့ပဲအဲ့ဒါဘသူတော်မှမဟုတ်အမတယောက်တည်းအရန်နေသူကကလေးကလုံးဝပဲကြောင်းမှလည်းမပြောဘူးအိမ်မှာလည်းတိတ်မပြောတတ်ဘူးတခြားကလေးနဲ့မဆော့တတ်ဘူးဒီကြောင်းရောက်တော့သူတော်တော်လေးအဆင်ပြေလာထားကြည့်ပါတော့အမအဲ့လိုပဲပြောချင်